အားလုံးပဲမင်္ဂလာပါ။ရုပ်ရှင်လေးမှာပြန်လဲကြိုဆိုလိုက်ပါတယ်။ဒီကနေ့ဒီဇင်ဘာတရက်နေ့ဒီဇင်ဘာတရက်နေ့စူပါဆန်ဒေးဟောလီဒေးဆိုလတ်တလရဲ့ပရမအူဆုံးရက်ရုပ်ပိတ်ရက်လေးဒီလိုချက်မျိုးမှာကျွန်တော်နဲ့ကျွန်တော်မိဘတွေအမြဲတမ်းတိဆက်နေကြပုံစံအတိုင်းပဲသွားပဲဗျာ။တရင်ကြီးမြစ်တွေဆိုတာအတွက်ကျွန်တော်တို့ပူပေါင်းပြီးတော့အပြေရှားကြမယ်။ပြီးတော့အရေးကြီးတဲ့အကြောင်းတွေကိုပဲကျွန်တော်မက်ဆေ့ချ်ပေးသွားမှာဖြစ်တယ်။ဟုတ်ပြီ။ပရမအူဆုံးအရေးကြီးတဲ့အကြောင်းကတော့ဒီကာလဒီရာဒီဟာအမဲလိုက်ရာဒီဖြစ်တယ်။ဆိုတော့ဘသူတွေကိုအမဲလိုက်မှာလဲဘသူကအမဲလိုက်မလဲဆိုတဲ့အကြောင်းတွေကိုတော့ကျွန်တော်မိဘတွေကိုတင်ပြပေးမှာဘာကြောင့်လဲ။ကျွန်တော်မိဘပြည်သူတွေနဲ့ကျွန်တော်တို့ရဲ့ညီကိုတွေအစဉ်သင့်ပြင်ထားဖို့ပါဗျာ။ကျွန်တော်ဘာတွေပြင်ရမလဲဆိုတာမျိုးပေါ့ဗျာ။ဟုတ်ပြီနောက်ထပ်ဒီခုအာရခညီမှာရှိတဲ့အကြမ်းမဖက်စစ်တပ်ကကျွန်တော်တို့စစ်ခွေးတွေအကုန်လုံးကိုတရားဝင်စာပြစ်ပုတ်ထားပါတယ်။ဆိုတော့တရားဝင်စာဆိုတော့သမီးရေးစာစာလာဒါမှမဟုတ်ချစ်ကြောင်းကြိုက်ကြောင်းตาကြောင်းမာကြောင်းဆိုတဲ့စာလာအများကြီးတွေ့ရှင်စာရှိပါတယ်မဟုတ်ပါဘူးပြလိုက်တဲ့စာကတော့မင်းတို့ပြည်သူနဲ့ပူပေါင်းဖို့ပါမင်းတို့လက်နက်ချဖို့မင်းတို့အလံပြူထောင်ဖို့ပါဆိုတော့ဒီစာကိုထုတ်ပြန်ပြီးသွားပြီးဒီစာကိုမင်းတို့လက်ခံပြီးသွားပြီးဆိုရင်တော့မင်းတို့ရွေးချယ်စရာလမ်းမရှိဘူးနှစ်လမ်းပဲရှိတယ်ပေါ့ဗျာပြည်သူနဲ့ပူပေါင်းမပူပေါင်းဘူးဆိုရင်တော့ကိုတွင်းကိုတူးပါဆိုတော့အာရခရဲ့တုတ်ပြန်မှုတွေကိုကျွန်တော်ဒီကနေ့တင်ပြပေးမှာဖြစ်တယ်ဗျာနောက်ထပ်ဒင်းဘုတ်ကျွန်တော်တို့လက်ရှိချိန်မှာအကြံဖက်စစ်ခွေးတက်ရဲ့နောက်ဆုံးတော့ဒါရရှိထားတဲ့ဒင်းတွေ ਨੇ ကျွန်တော်တို့လက်ရှိစစ်မျက်နှာပြင်တွေမှာအကြံဖက်စစ်ခွေးစစ်ကြောင်းတွေဘလို့မျိုးအခြေအနေတွေရင်ဆိုင်နေရလဲဆိုတဲ့အကြောင်းတွေကိုကျွန်တော်တင်ပြပေးမယ်ဗျာဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုအဆုံးထိလိုက်ပါကြည့်ရှုဝင်းရံပေးပါလို့လေးလေးစားဖိတ်ခေါ်လိုက်ပါစေဒီဇင်ဘာတရက်နေ့ချမ်းအေးလွန်းလာတဲ့ယာတီကိုခက်ခဲခက်ခဲစွာဖြတ်သန်းနေရပါတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေခက်ခဲဖြတ်သန်းနေရတယ်ကျွန်တော်ရဲဘော်တွေဖြတ်သန်းနေရတယ်ဒီနေ့မှာကျွန်တော်သတင်းတွေကိုမပြောခင်မှာဒီအေးတန်ကိုခံစားရရင်ねကျွန်တော်တို့ special ရသားပြည်သူအချို့တည်ဆုံးခဲ့ရတယ်သူတို့ဘာကြောင့်တည်ဆုံးခဲ့ရတာလဲဆိုတော့အမိုးအကာမလုံလောက်တော့နေ့နေ့ကြနေတဲ့ဒီလိုအချိန်မျိုးမှာအသက်ကြီးပိုင်းတွေရောအသက်9နှစ်6နှစ်ကလေးတွေပါတည်ဆုံးသွားတယ်လို့ကျွန်တော်သတင်းရရှိထားပါတယ်ဆိုတော့ကျွန်တော်တို့တွေဘယ်လိုပြောမလဲဗျာဟုတ်တော့အေးတယ်ချမ်းတယ်ဆိုတော့ကျွန်တော်တို့တွေနေလို့မကောင်းဘူးကျွန်တော်တို့ကျန်းမာရေးလေးချူကြတယ်ဆိုတာတွေဒါကျွန်တော်တို့လူတိုင်းမှာရှိပါတယ်ဆိုတော့ဒီလိုမျိုးသတင်းတွေကြားလိုက်တဲ့အချိန်မှာငါတို့ဖြစ်တာဘာမှမဟုတ်ဘူးဆိုတာမျိုးအထီကိုကျွန်တော်တို့ပြေးပြီးတော့မြင်မိပါတယ်ဆိုတော့အခုလိုမျိုးရန်ကုန်အေးလာတဲ့ယာတီဥဒုမှာကျွန်တော်တို့ရဲ့ပြည်သူတွေအမှုအကာခြုံစရာဆောင်ရှိတဲ့ကျွန်တော်တို့ရဲ့စပေးဆောင်တွေဘောအတကြီးပိုင်းမြို့သား60တူတည်ဆုံးခဲ့တယ်ပြီးတော့အသက်9နှစ်အရွယ်ကလေးငယ်တူအပါဝင်နောက်ထပ်အသက်6နှစ်အရွယ်ကလေးငယ်အပါအဝင်5ဦးတည်ဆုံးခဲ့ရတယ်လို့ကျွန်တော်သတင်းရရှိထားပါတယ်ဟုတ်ပြီမိုးကမရှိနှင်းနေကြနေတဲ့ကြားထဲမှာပဲတည်ဆုံးမှုကတော့ကျွန်တော်စပေးရှောင်ဒေသမှာဖြစ်သွားတာပါကျွန်တော်အရခမြေပြင်ကကျွန်တော်စပေးရှောင်အဖွဲ့တွေကကျွန်တော်တို့ပြန်လဲကြရှိရပါတယ်ဆိုတော့စေဝါမလုံလောက်တဲ့အပိုင်းတွေလည်းအများကြီးရှိနေပါတယ်ဆိုတော့ခက်ခဲမှုတွေကြားထဲမှာပဲကျွန်တော်တို့အကောင်းဆုံးရုံးကန်ရင်းနဲ့ကျွန်တော်တို့ကြော်ဖြတ်နေကြတဲ့အကြောင်းကိုပထမဦးစွာအရင်ဆုံးအပြပေးပါရစေဟုတ်ပြီဒီကလာမဲလိုက်ကလာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေအမဲလိုက်နေကြပါပြီဆိုတော့တိုင်းသားနေနေတွေမှာအမဲလိုက်နေတာရှိတယ်မြို့ပြဒေသတွေမှာအမဲလိုက်နေတာရှိတယ်မြေပြဒေသတွေမှာအမဲလိုက်နေတာရှိတယ်ဒီလိုအမဲလိုက်နေတဲ့အချိန်မှာကျွန်တော်ရဲ့မြေပြင်မှာရှိတဲ့ရဲဘော်ရဲဘက်တွေအထူးသတိပြုစင်ကျင်ဖို့လိုတယ်အမဲလိုက်တယ်ဆိုတာနဲ့ကျွန်တော်တို့ကိုယ်၌လည်းအမဲလိုက်ခံရတဲ့အခြေအနေလည်းဖြစ်လာနိုင်တယ်။ဟုတ်ပြီဘလို့အခြေအနေမျိုးမှာပဲ။ကျွန်တော်တို့လက်ရှိနိုင်ငံရေးစစ်ရေးကကျွန်တော်နိုင်ငံအတွင်းထဲမှာတော်တော်လေးကိုရှုပ်ထွေးပါတယ်။ဒီလိုရှုပ်ထွေးပြီးတော့ဒီလိုပြပခတွေနှစ်ပေါင်းများစွာတည်းကဖြစ်ပေါ်လာတယ်ကျွန်တော်တို့ရဲ့နိုင်ငံအခြေအနေမှာကျွန်တော်ရဲ့လူငယ်တွေအထူးသတိပြုဖို့အတွက်ဒီနေ့အမဲလိုက်ရသည့်အကြောင်းကိုကျွန်တော်တင်ပြပေးမှာဖြစ်တယ်ဗျာ။ဒါကလူငယ်တွေကိုကျွန်တော်ညီညွတ်ပါတယ်ဆိုတော့ပထမဦးစားကျွန်တော်ဥပမာတိပေးချင်တာကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့
်ထောက်ပို့တွေကိုလည်းအကြမ်းဖက်ဆက်ခွေးကပြန်ပြီးတော့အမေးလိုက်တာရှိတယ်ဆိုတော့ကျွန်တော်တို့ရဲ့နမိတ်ကြီးတဲ့ထောက်ပို့တွေတော်တော်များများကိုသူတို့တွေအမိဖြတ်ဖို့အတွက်ကြိုးစားခဲ့တာကိုတွေ့ရမှာဖြစ်တယ်အဲဒီမှာဘသူတွေပါလဲဆိုရင် AAC ရဲမင်းလည်းပါရသလိုပြီးတော့ပါဆက်လို့လည်းပါရပါတယ်ဒုနေကောင်းမဲ့အခြားသောအမိမထင်မရှားထောက်ပို့များပြားလဲသူတို့ရဲ့အမေးလိုက်ခြင်းကိုခံရပါတယ်ဆိုတော့ကျွန်တော်တို့ကမှန်ကန်တဲ့ရွေးချယ်မှုတွေနဲ့ကျွန်တော်တို့ရဲ့ဒါပြည်သူတွေရဲ့ဝန်ရင်မှုတွေနဲ့အတူတူကျွန်တော်တို့ဒီဒေါ်လာရေးမှလိပ်ပြာလုံတဲ့သူတွေအသီးသီးရတော့ယနေ့အချိန်ထိခိုင်မာစွာရက်တည်နိုင်စေဆိုတာကိုတွေ့ရမှာဖြစ်တယ်။ပြီးခဲ့ချက်ကပန်ဆယ်လိုဒါသူ့ရဲ့ပေါ့နော်လူမှုကွန်ရက်ဆိုရှယ်စာမျက်နှာတွေမှာသူ့ရဲ့ Telegram တွေမှာလည်းပဲသူ challenge လုပ်ခွဲတာရှိပါတယ်။ဆိုတော့ challenge လုပ်ခဲ့ခြင်းကအဓိကကတော့သူ့ကိုအပြင်းထန်ထိုးနှက်နေတဲ့ပြီးတော့ NUG တိုင်းပိုင်းကိုအပြင်းထန်ထိုးနှက်နေတဲ့သက်ပါတီဆိုတဲ့ခေါင်းစဉ်အောက်ကသူတွေကိုပဲသူ challenge လုပ်ခဲ့တာပါ။ဒါပေမဲ့လည်းပဲဒီ challenge ကိုဝင်လာတဲ့သူတဦးတယောက်မှမတွေ့ရပါဘူး။ဘာကြောင့်လဲ။ဒါဟာသင်ခွဲခြင်းတစ်မျိုးပါ။ဆိုတော့ကျွန်တော်ဒီနေ့တင်ပြနေခြင်းကပန်ဆယ်လိုမှန်သည်မှားသည်ပြီးတော့ဝေဖန်ပုတ်ခတ်နေတဲ့သူမှန်သည်မှားသည်ကိုကျွန်တော်တင်ပြနေခြင်းမဟုတ်ဘူး။တော်လန်ရေးရဲ့ဒါကြံ့ကြာစီမဲ့အချို့သောအရာတွေသတိပြုဖို့အတွက်ဒါပြည်သူနဲ့သက်ဆိုင်တဲ့အကြောင်းမို့လို့ပါဟုတ်ပြီပန်ဆယ်လိုကိုဆွဆွဲကြတယ်ပန်ဆယ်လိုကလည်းတရားဝင်ဖြည့်ရှင်ဖို့အစဉ်သင့်ဖြစ်တယ်အဲ့ဒီအတွက်လည်းသူ challenge ခေါ်တယ်တပ်ပါဖြီဆိုတဲ့ခေါင်းစဉ်အောက်ကသူတွေကလည်းအဲ့ဒါကိုငကိုရဲကနှစ်ပေါင်းများစွာပုံစံတူလှုပ်ဆောင်လာခဲ့တာဒါအပြင်အကြမ်းမဖက်စစ်တက်ကလည်းပဲတံတန်ယူပြီးတော့ဝင်လာတာတွေရှိတယ်ဆိုတော့ကျွန်တော်တို့ရဲ့ပြည်သူဘက်ကလူလူကျွန်တော်တို့ရဲ့ရဲဘော်ဘက်ကလူလူဓမ္မဘတ်တော်သားဘက်ကလူလူနဲ့သူတို့ဟာဒါအချင်းပြတ်ချစားတဲ့ပုံစံတွေကိုတိုက်ဖြတ်မဲ့သူတွေလူလူနဲ့သူတို့တွေပုံစံနှမျိုးစုံဝင်လာတာကိုကျွန်တော်တို့သတိပြုစင်ကျင်ဖို့လိုတယ်ဆိုတော့ဒါဟာရုပ်မှာကောက်ကျစ်တဲ့ဖက်စစ်တက်ရဲ့လှုပ်ဆောင်နေကြပုံစံအများကြီးတဲ့ကတစ်ခုဖြစ်တယ်ဒါကိုကျွန်တော်ဗီဒီယိုကိုကြည့်နေတဲ့မိဘပြည်သူတွေသတိပြုစင်ကြဖို့လိုတယ်ပြီးတော့ရဲဘော်ရဲဘက်တွေသတိပြုစင်ကြဖို့လိုတယ်ပြီးတော့သူတို့ရဲ့ထောင်ချောက်ထဲကိုမဝင်ဖို့လိုတယ်ဘာဖြစ်လို့လဲကျွန်တော်တော်လန့်ရေးရငွေကြေးမပါလို့မရဘူးကျွန်တော်အမှန်ပွင့်လင်းလင်းပြောတာကျွန်တော်ဒီတော်လန့်သောနေမျိုးကိုစတင်ရောက်ချီးတဲ့အချိန်တုန်းကဆိုရင်ကျွန်တော်တို့ကိုလှူဒန်းရကောင်းမန်းတောင်မှမတိကြဘူးကျွန်တော်တို့ကလည်းငကိုလေးကဆယ်လီမှမဟုတ်တာကျွန်တော်မြင်ပါဆိုတော့ကျွန်တော်ကရင်နေမြေမှာကင်းစစ်ပညာသင်တန်းတက်တဲ့အချိန်မှာကရင်နေရဲ့ဒီစစ်တပ်မှာကျွေးတဲ့အစားအစာပေါ့ကျွန်တော်စားခဲ့ရတာကျွန်တော်တို့အကောင်းဆုံးတော့ဟင်းကမမအရှိကျဲပါမမအရှိကျဲကိုဘလို့ချက်တာလဲဆိုကျွန်တော်တို့အဲ့မမတုတ်တွေပေါ့ဗျာအဲကျွန်တော်တို့ထိုင်းဘက်ကရောက်လာတဲ့မမတုတ်တွေရှိတယ်ဆိုတော့အဲ့မမတုတ်တွေကိုကျွန်တော်တို့ဒီပေါ့ဒီဒန်အိုးပေါ့ဗျာဒန်အိုးရဲ့အကုံလုံးကိုထည့်လိုက်တယ်ပြီးတော့ရေတွေကိုကျွန်တော်အမြုပ်ထည့်လိုက်တယ်မျိုးထည့်ပြီးတော့အဲ့ဒီမှာရှိရကျွန်တော်တို့ဒီအထုပ်ပေါ့နော်ဒီပလတ်စတစ်အထုပ်ငယ်ပေါ့အချင်းအချို့အစီပါတဲ့အထုပ်တွေကိုဖောက်ပြီးတော့အဲ့ဒီအထုပ်တွေကိုသူတို့ကဒီလိုလက်နဲ့ညှစ်ချပြီးတော့ဒီပလတ်စတစ်အိတ်ကိုတင်းတင်းလေးကိုလွတ်ပြတာမဟုတ်ဘူးဗျာဒီလက်နဲ့ဖြဲပြီးတော့အဲ့ဒီအိတ်ကိုပါဒီလိုတစ်ချက်ဖြစ်ညှစ်ပြီးတော့အဲ့ဒီဒန်အိုးလေးကိုပဲပလတ်စတစ်အိတ်မှာထည့်တာပြီးတော့ရင်ကျွန်တော်တို့ဗျာအိုင်နားမှာပေါ့နော်ဒါဟိုငပြောပင်လေးရှိတဲ့အချိန်ဆိုကျွန်တော်တို့ကကန်ကောင်းတာအဲ့ဒီခောက်ဆွဲပြုတ်ဘာကြီးလဲအဲ့ဒီငါပြောပင်လေးပါခုတ်ပြီးတော့ထည့်လိုက်သေးတယ်ဆိုတော့ကျွန်တော်တခါစားဘူးတဲ့အဲ့တစ်ချိန်ပဲနောက်တစ်ချိန်ကျတော့ငါပြောပင်မပါတော့မေးကြည့်တော့ဘာဖြစ်လို့လဲဆိုငါပြောပင်မရှိတော့လို့ဟုတ်ပြီကျွန်တော်ဒီကပြောချင်တာကတော့ကျွန်တော်တို့တော်လန်ရဲ့အစခဏဦးချိန်မှာကျွန်တော်တို့ဒီရေးပေါ်တွေအရန်ကိုပြင်မှန်းခဲ့ပါတယ်ရန်ကိုခက်ခဲခဲ့တယ်အဲကျွန်တော်တို့ကိုထောက်ပံ့မဲ့ကျွန်တော်တို့ကိုဝန်းရံမဲ့သူမြေသူမှမရှိစဉ်ကအချိန်လေးပါဆိုတော့ဒီအချိန်ကနေပြီးတော့ဒီနေ့အချိန်အထိပေါ့နော်ကျွန်တော်တို့ PRF တွေပေါ်လာကြတယ်အဲကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကိုကျွန်တော်တို့လက်နက်ပါတပ်ဆင်လာတဲ့အချိန်တွေပြီးတော့မြို့သိမ်းတိုက်ပွဲကြီးတွေတိုင်းဒေသစစ်ဆင်ရေးတွေဆင်နွှဲနိုင်တဲ့ဘတ်ဂျက်တွေကိုပါရှာနိုင်တဲ့အချိန်အနေမှာသူတို့ဟာကျွန်တော်တို့ဒါထောက်ပို့တွေနဲ့ကျွန်တော်ရဲဘော်တွေကိုပြစ်မှတ်ထားပြီးတော့သူတို့အမဲလိုက်ခဲ့တယ်ဒါပေမဲ့သူတို့ကိုနိုင်ပဲအချက်ကွဲပြီးတော့ပြန်ပြေးရတယ်ဘူးဝင်မဲ့အခုလက်ရှိရှိနေသေးတဲ့ကြံနေသေးတယ်လို့ထင်ရတဲ့ပေါ့နော်ကျွန်တော်တို့ရက်တော်လန်ရေးရဲ့ရဝန်အแทမှာပဲသက်ပါတီဆိုတဲ့ခေါင်းစဉ်အောက်ကသူတွေရှိနေပါသေးတယ်ဆိုတော့ကျွန်တော်တို့ဒီသူတို့တွေနဲ့ပတ်သက်ပြီးတော့အထူးသတိပြုစင်ကျင်ဖို့အတွက်ကျွန်တော်ကနေဦးတင်ပြခြင်းဖြစ်တယ်ဟုတ်ပြီကျွန်တော်ရဲဘော်တွေအမဲလိုက်ခံရတယ်ဆိုတော့ကျွန်တော်တို့အမဲလိုက်မဲ့
အချိန်မရောက်ခင်ကတည်းကကျွန်တော်တို့အမဲလိုက်ခံရတယ်ဒါကလည်းတမယူကြပါပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လူငယ်တွေကအတွေ့အကြုံနေတာကိုဗျသူတို့တွေဘလို့အမဲလိုက်ခံရတာလဲဆိုတော့နိုင်ငံရေးလေတံနဲ့တော့လည်းကောင်းကျွန်တော်တို့စီးပွားရေးအကြောင်းတော့လည်းကောင်းငွေကြေးရတော့လည်းကောင်းကျွန်တော်တို့ရဲဘော်ပြည်ပင်ကရဲဘော်တွေစီယုံတွင်းတွင်းချင်းမျိုးစုံခံရတယ်ဆိုတော့အီအာအိုနဲ့တွေးခွဲချင်းတက်ရှူချင်းခံရတယ်ပြီးတော့ NUG ကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ရဲ့တာဝန်ရှိတဲ့သူတွေနဲ့တွေးခွဲခြင်းတက်ရှုခြင်းခံရတယ်။ဆိုတော့အဲ့ဒီမှာကျွန်တော်တို့ရဲဘော်တွေယနေ့အချိန်ထိဒီပြောခတွေမကင်းသေးဘူးဆိုတာကိုလည်းကျွန်တော်မိပါတွေအသိပေးခြင်းတယ်။တကယ်တော့သူတို့ဟာကျွန်တော်တို့ရဲဘော်တွေဘက်ကလူလူပြီးတော့ကျွန်တော်ရဲဘော်တွေကိုကူညီတယောင်နဲ့ချင့်ကပ်လာကြတာဖြစ်တယ်။ပြီးတော့ညကျွန်တော်တို့ရဲဘော်တွေကိုဒါပေါ့နော်ဒါအစုအဖွဲ့နဲ့ဒါလုပ်ဖို့အတွက်အားနည်းအောင်အမမသစင်ထောင်ဖို့အတွက်ဖြစ်ပေါ်အောင်ပုံစံမျိုးမျိုးရှိတယ်ဗျဟုတ်ပြီဒီချင်းတွေကိုကျွန်တော်မိဘတွေကိုကျွန်တော်အနေငယ်အတိပေးခြင်းဖြစ်တယ်ဗျကျွန်တော်တို့ကိုနိုင်လဲအမဲလိုက်ခံခဲ့ရဘူးလေဆိုတော့ကျွန်တော်ကိုချစ်ကပ်လာတဲ့သူတွေလည်းအများကြီးရှိတယ်ဒါ့ဘီမဲ့ကျွန်တော်ဟာလူငယ်ပီပီလူငယ်လူပဲတော်လှန်ရေးကိုရှေ့ဆက်ပါတယ်နိုင်ငံရေးနဲ့လည်းကျွန်တော်မရောထွေဘူးပြီးတော့အရင်ဖြစ်ပျက်ခဲ့ဘူးတဲ့ဒါလူမျိုးမဲ့ပြတာဟိုအမိပြတ်စင်းရှိတဲ့သူတွေနဲ့လည်းပဲအဲကျွန်တော်သူရဲ့လုပ်တွေမှာအဝင်းရောက်ပတ်သက်ပြီးတော့ဆက်နေသွားတာလည်းမရှိခဲ့ဘူးကျွန်တော်ကတော့ရှင်းပါတယ်ပြည်သူပြောတဲ့စကားကိုပဲနားထောင်ပြီးတော့ပြည်သူနဲ့အတူတူကျွန်တော်ကလှုပ်လှုပ်တက်ပါတယ်ဒါကျွန်တော်ဖြစ်စဉ်ကိုတော့ကျွန်တော်မတင်ပြတော့ဘူးဗျဟုတ်ပြီအချိန်မှတော့ကျွန်တော်တင်ပြပေးပါမယ်ဟုတ်ပြီကျွန်တော်ပြီးပါတယ်ဒါကတစ်ဖက်ကရုံမာတဲ့ကောင်တွေကကျွန်တော်တို့ကိုနှီးမျိုးစုံနဲ့အမဲလိုက်ခဲ့တာအဲ့ဒီအမဲလိုက်တဲ့ဒါဖြစ်စဉ်ကြားထဲမှာပဲအချို့သောထောက်ပို့တွေပျောက်ွယ်ခဲ့ရတယ်အချို့သောရဲဘော်တွေပျောက်ွယ်ခဲ့ရတယ်အချို့သောသူတွေတော်လှန်ရေးကလုံးဝပျောက်သွားခဲ့ရတာရှိတယ်ဒါတွေကိုတည်တည်တလောက်ကျွန်တော်မိဘညီကိုမောင်မတွေတိမယ်လို့တော့ကျွန်တော်မြင်မိပါတယ်ခါဟုတ်ပြီကျွန်တော်တို့ဒီတော်လှန်ရေးကာလ3နှစ်ကျော်အခု4နှစ်ပြည့်တော့မယ်ပြီးတော့မကြာခင်မှာရောက်ရှိလာတော့မယ်ကျွန်တော်အကြမ်းမဖက်စစ်ခွေးကရွေးကောက်ပွဲလုပ်မယ်လို့ကြွေးကြော်ထားတဲ့2025အဲဒီ2025ကျွန်တော်တို့အမဲလိုက်မယ်နှစ်ဖြစ်ပါတယ်ဒီရာသီရောက်ဖို့ဒီအချိန်ရောက်ဖို့ကိုကျွန်တော်တို့အမဲလိုက်ခံခဲ့ရတယ်ကျွန်တော်တို့အမျိုးမျိုးဖြက်စီးခံခဲ့ရတယ်ဒီအကြောင်းတွေကိုကျွန်တော်မိဘကိုအရင်ဆုံးတင်ပြတာအကြောင်းရှိလို့ပါကျွန်တော်ဒီအချိန်ဒီကာလကိုရောက်ဖို့အတွက်ကျွန်တော်တို့အရန်ကိုခက်ခဲခဲဖြတ်သန်းခဲ့ရတာပါကျွန်တော်တို့လူငယ်တွေကျွန်တော်အပါဝင်ပေါ့ဗျာဒါကြောင့်ဒီအချိန်ရောက်လာဘီဟုတ်ပြီဒီအချိန်ရောက်လာတဲ့အချိန်မှာကျွန်တော်လူငယ်တွေဘာလုပ်ကြမလဲကျွန်တော်လူငယ်တွေကအစင်သင်ဖြစ်နေကြပြီသူတို့အစင်သင်ဖြစ်နေတာကဘာလဲမြမသောစိတ်သက်တွေပိုင်ဆိုင်ထားတဲ့တိုက်ရင်ခိုက်ရင်စွန့်ရည်တွေပြေဝနေပြီပြီးတော့လက်ရှိ ERO တွေနဲ့လက်တွဲပြီးတော့လှုပ်လှုပ်ခဲ့တဲ့အတွေ့အကြုံတွေနဲ့အကြမ်းမဖက်စစ်ခွေးရန်သူရဲ့အခြေအနေကိုလည်းကျွန်တော်တို့သုံးသပ်မိပြီပြီးတော့ကျွန်တော်တို့ကနီမျိုးစုံနဲ့ခေါင်းစဉ်တက်ပြီးတော့ဆွဆွဲနေတဲ့သူတွေအကြောင်းကိုလည်းကျွန်တော်တို့ထိုက်တင်သလောက်သိခဲ့ရပြီ။ဒါကြောင့်ကျွန်တော်တို့ပြည်ဝတဲ့ဒါကြုံတွေ့ခဲ့ရတဲ့အတွေ့အကြုံနဲ့အတူတူကျွန်တော်တို့ရဲ့အမဲလိုက်ယာတီစပါတော့မယ်။မဲလိုက်ယာတီစပြီဆိုတာနဲ့အကြမ်းဖက်စစ်ခွေးကောင်တွေအကုန်လုံးတကောင်မကျန်ကျွန်တော်တို့တုတ်တင်ရှင်းလင်းသွားမှာဖြစ်တယ်။ဆိုတော့အစ်မကျွန်တော်တို့ဒါအသိပေးချင်တာကကျွန်တော်တို့ရဲ့အသာပြည်သူတွေဖြစ်တယ်။ဆိုတော့ကျွန်တော်တို့ပုံမှန်အတိုင်းစစ်စင်ရေးတွေမှာကျွန်တော်တို့ရဲဘော်တွေကဒီနေရာကနေပြီးတော့ဒါဘလို့ပြန်ထွက်ကြမလဲဆိုတော့ကိုကောင်းကောင်းလေ့ကျင့်ထားတဲ့သူတွေဖြစ်တယ်ပြီးတော့တိုက်ပွဲအတွေ့အကြုံတွေမှာလည်းရရှိခဲ့ပြီးဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ပြည်သူကအဲ့ဒါတွေကိုမသိဘူးတိုက်ပွဲကြားထဲရောက်သွားတယ်လက်နက်ကြီးအပြစ်နေတဲ့ဂျားတွေကိုရောက်နေတယ်ဝင်ရဘုံချင်းနေတဲ့အချင်းတွေရောက်နေတယ်ဆိုရင်ကျွန်တော်တို့မိဘပြည်သူတွေဘလို့ထွက်ကြမလဲကျွန်တော်အရန်ကိုစိုးရိမ်ပြီးတဲ့အချက်တစ်ချက်ကျွန်တော်ရဲဘော်တွေကဘယ်လိုအခြေအနေမျိုးမှာကြီးွယ်မြက်ွယ်ကိုဘယ်လိုမျိုးကျွန်တော်ရှာဖွေတတ်လဲဆိုတာကျွန်တော်တို့သိတယ်။ဒါပေမဲ့ကျွန်တော်တို့ရသပြည်သူတွေကျွန်တော်တို့ရဲ့လူငယ်တွေကလေးငယ်တွေမသိဘူး။ဆိုတော့အဲ့ဒီမှာကျွန်တော်တို့ပူးတွဲပြီးတော့တာဝန်ယူရတာကပြည်သူကယ်ဆယ်ရေးဖြစ်ပါတယ်။ကျွန်တော်ဟာပြည်သူကယ်ဆယ်ရေးရဲ့ဒါအရေးပါတဲ့တာဝန်တစ်ခုကိုလည်းကျွန်တော်ပူးတွဲယူထားပါတယ်။ဒါကိုကျွန်တော်မိဘတွေကိုအရင်တစ်ချိန်ကျွန်တော်အသိပေးခဲ့ပြီးဖြစ်တယ်။ဆိုတော့ကျွန်တော်တို့ပြည်သူကိုကာကွယ်ဖို့နဲ့ပြည်သူကိုကယ်ဆယ်ဖို့ဟာကျွန်တော်လူငယ်တွေအတွက်လည်းအရေးကြီးတယ်ရဲဘော်ရဲဘက်တွေကိုကာကွယ်ဖို့နဲ့ရဲဘော်ရဲဘက်တွေရဲ့အသက်ကိုကယ်ဆယ်ဖို့ဟာလည်းကျွန်တော်တို့အောင်နိုင်ရေးရဲ့အရေးကြီးဆုံးအချက်ဖြစ်တယ်ကျွန်တော်နှစ်ပေါင်းများစွာကျွန်တော်ရဲဘော်တွေအလူးလဲခံခဲ့ရတယ်သူတို့
ူးထွက်လုံပြီးတော့တေးရတယ်ကျွန်တော်တို့ပြည်သူတွေကျွန်တော်တို့အရှိမပဲဒါလေရင်စံဘုံစံတွေဂျားတဲ့မှပဲမတေးတင်မင်းနဲ့တေးခဲ့ရတယ်မဖြတ်တင်မင်းနဲ့ခြေောက်တွေဖြတ်ခဲ့ရတယ်ဆိုတော့အစိုးရဆုံးအခြေအနေတွေနဲ့ကျွန်တော်တို့ကြုံတွေ့ခဲ့ပြီးပြီဒါကြောင့်ကျွန်တော်တို့ရဲ့အမဲလိုက်ယာတီစပြီးဆိုတာနဲ့ကျွန်တော်တို့မိဘပြည်သူတွေအထူးသတိပြုစင်ကြင်ပြပါမြို့ပြဒေသမှာရှိတဲ့သူတွေအဲပြီးတော့ကျွန်တော်တိုင်းသား ERO နေပြည်တော်မှာရှိနေသူတွေဆိုတော့ရန်သူဟာတကယ့်ကိုရုပ်မာနေတယ်ဒီအချိန်ကကျွန်တော်တို့အတွက်ကဆုံးသက်မဲ့အချိန်လည်းဖြစ်တယ်ပြီးတော့ရန်သူကလုံးလုံးမှနလန်မထုနိုင်အောင်တရားတို့တရားဆက်ဖိအားပေးတော့မှာဖြစ်တယ်ဆိုတော့ကျွန်တော်မိဘတွေကိုကျွန်တော်အခြားသောသတင်းတွေကိုမပြောဘဲနဲ့ဒီနေ့ဒီအကြောင်းကိုပြောနေတာကအရေးကြီးနေလို့ပါကျွန်တော်တို့တရားဆက်ဒါတိုက်ပွဲတွေဖြစ်လာကြမယ်ပြီးတော့ကျွန်တော်တို့ရန်သူကိုအနာမပေးဘဲနဲ့ဖိအားပေးလာကြမယ်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့စပေးရှောင်ကျွန်တော်တို့ရဲ့ပြည်သူတွေနဲ့ကျွန်တော်တို့ရဲ့မိဘပြည်သူတွေအတွက်ကြိုတင်ပြီးတော့ကျွန်တော်အသိပေးနေခြင်းဖြစ်ပါတယ်နောက်တစ်ခုကဒဇာကန်လုတ်ခံရမယ်အခြေအနေကိုရှောင်ရှားဖို့လိုတယ်အချို့သောနေရာတော်တော်များများမှာအချမ်းဖက်စစ်ခွေးရသူတို့တွေဒါပြည့်စစ်ခွာစစ်ခန့်စစ်ပေါ့ဗျာအဲ့ဒါတွေမှာကျွန်တော်တို့ပြည်သူတွေကိုတရားခံတုံးကြတယ်ပြီးတော့ဒေသခံတွေကိုသူတို့တွေလမ်းပြပုံစံမျိုးအသုံးပြုကြတယ်ပြီးရင်သူတို့တွေတပ်ဖြစ်ခဲ့တာကိုကျွန်တော်တို့ပြန်ကြားခဲ့ရတယ်ဆိုတော့ဒါတွေကိုရှောင်ရှားဖို့အတွက်ကျွန်တော်တို့နေနေဒေသအသီးသီးမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ကြိုတင်ပြီးတော့ချိတ်ဆက်ဖို့လိုတယ်ဟုတ်ပြီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ချိတ်ဆက်တဲ့နေရာမှာငါတို့အန်ရည်ကြီးတယ်လေဒါ Facebook Messenger အချာတော့ဒါဆက်တယ်လေပေါ့ line တစ်ခုခုပေါ်မှာတော့မှတွေ့ရင်တော့မှငါတို့ကိုတတ်တာကျွန်တော်ပြောချင်တာကကျွန်တော်တို့ရဲ့ဒါပေါ့နော်ဥပမာဘကိုးတိုင်းဧရိယာမှာရှိတယ်ဆိုရင်ဘကိုးတိုင်းအဖွဲ့တွေရဲ့လှုပ်ရှားမှုတွေကိုလေ့လာပါဆိုတော့သူတို့ကိုဆက်တယ်ပြီးတော့စကားပြောနေဖို့ပြောတာမဟုတ်ဘူးကျွန်တော်မြင်ပါပြီးတော့ကျွန်တော်တို့ကဟာကိုယ်နေရကိုယ်ဒေတာဖြစ်တဲ့အတွက်ကိုယ့်ရဲ့အဲ့ဒီနေမြေတွေမှာကျွန်တော်တို့ရဲ့ဒါပေါ့ဒေတာခံကာကွယ်ရေးတပ်ဖွဲ့ဝင်တွေရှိတယ်ဒီတော့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့စီးလှုပ်ရှားမှုတွေနဲ့အတူတူပူးပေါင်းပြီးတော့ဆောင်ရွက်ဖို့ပြောတာပါ။ဒလန်နေတော့မပါဘူးပေါ့ဗျာ။ကျွန်တော်သတိပေးနေတဲ့ကြားထဲမှာ။ပြီးတော့ဒါကြောင့်စစ်ဆောင်နေဆိုတာကလည်းရေးကြည့်ပါလေ။ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့စစ်ဆောင်စေခြင်းနဲ့။ဒါမှလည်းပဲရန်သူရဲ့တရားခံလုပ်တာတွေရန်သူရဲ့အုံချခံရတာတွေကိုကျွန်တော်တို့ရှောင်ရွက်ရမှာဖြစ်တယ်။ဒါကြောင့်ကျွန်တော်ဒီနေ့အဓိကပြောခဲ့တဲ့အကြောင်းကကျွန်တော်တို့အမဲလိုက်ရသည်စပါဆိုတော့ကျွန်တော်တို့ဒီတော်လန်ရေးတက်ဖွဲ့ဝင်လူငယ်တွေကအမျိုးမျိုးနဲ့ကျွန်တော်အကောင်းဆုံးပြင်ဆင်ထားပါတယ်အဓိကပြင်ဆင်ထားတာကကျွန်တော်လက်နက်မဲ့ပြည်သူတွေအတွက်ပါကျွန်တော်ရဲဘော်တွေတကယ်တီးပါတော့မယ်ဟုတ်ပြီတိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေကလည်းပဲဒီပေါ်မှာပြည့်ဝပူပေါင်းဆောင်ရွက်ဖို့ပြင်ဆင်နေကြပါပြီးတော့ကျွန်တော်တို့အချို့သောအဖွဲ့ငွေတွေအနေနဲ့ပူပေါင်းဆောင်ရွက်နိုင်ဖို့ကိုပြင်ဆင်ပါပြီးတော့ဒါတဖွဲ့နဲ့တဖွဲ့ဒါပေါင်းစည်းနိုင်ဖို့ကိုအဓိကဦးစားပေးပါတော်လိုင်းကြီးက3နှစ်ကျော်ပြီ4နှစ်ပြည့်ပြီဘယ်အောက်မှာဘယ်သူရှိနေမှမသိဘယ်သူနဲ့လုံးလုံးနေမှမသိပြီးတော့ကိုယ့်ရဲ့လိုအပ်ချက်တိုင်းကိုလူမှုကွန်ရက်ဆိုရှယ်စာမျက်နှာပေါ်မှာတကူရီတခါရတောင်းခံနေတာကျွန်တော်တွေ့နေရပါတယ်ဆိုတော့တပ်ဖွဲ့ဝင်တိုင်းလိုအပ်ချက်ကတော့ယနေ့တိုင်ရှိနေသေးပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟာကြိုတင်ပြင်ဆင်ပြီးတော့မှပေါက်ဖွားခဲ့တဲ့ပြည်သူကာကွယ်ရေးတက်မတော်မှမဟုတ်တော့ဘူးဗျ။ပြောရရင်တော့ကျွန်တော်တို့ဖိနှိပ်တယ်ကျွန်တော်တို့နှိပ်စက်တယ်ညှဉ်းပန်းတယ်တပ်ဖြတ်တယ်ကျွန်တော်တို့ပြည်သူတွေကိုသူတို့တွေကောင်းနီးမျိုးစုံနဲ့ပုံစံမျိုးစုံနဲ့ဖန်ဆီးပြီးတော့ချင်းချနေတယ်ဒါတွေကိုကျွန်တော်ယုံထွက်လာခဲ့တဲ့အခြေအနေကနေပြီးတော့ပြည်သူကိုကာကွယ်တဲ့တက်မတော်တခုဖြစ်လာခဲ့တာပါ။ပြောချင်တာကငွေကြီးလဲမွဲတည်တဲ့တက်မတော်လေးပါပြီးတော့လက်နဲ့ခဲရင်လဲမရှိတဲ့တက်မတော်လေးပါကျွန်တော်တို့မှရှိတာကကျွန်တော်တို့ရဲ့ဒါပေါ့နော်ဒါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တူကြီးနဲ့ကျွန်တော်တို့ဝင်းရံနေတဲ့ကျွန်တော်တို့ရဲ့မိဘပြည်သူအင်အားကြီးတစ်ခုလုံးပေါ့နော်ကျွန်တော်တို့နိုင်ငံတစ်နိုင်ငံလုံးနဲ့တကွာလုံးကထောက်ခံနေတဲ့ထောက်ခံဝင်းရံမှုတွေနဲ့ကျွန်တော်တို့ရဲ့အမြင့်မားဆုံးသောစိတ်နဲ့ကျွန်တော်တို့ရဲ့လူငယ်ဒီချိန်ဒီခေတ်မှာဖတ်စစ်ကိုစနစ်ကိုအမြင့်ဖြတ်မယ်ဆိုတော့ခိုင်မာတဲ့ဆုံးဖြတ်ချက်တွေနဲ့ပဲကျွန်တော်တို့ဒါအောင်မြင်မှုတွေကိုရယူနေခြင်းဖြစ်တယ်ဆိုတော့ဒီချင်းတွေကိုလည်းရှင်းဆွဲလက်နက်ကင်ဖွဲ့စည်းတွေကလည်းနားလည်သဘောပေါက်ပါပြီဒါကြောင့်ကျွန်တော်တို့လူငယ်တွေကိုသူတို့တွေပွဲထုတ်ပါတော့မယ်ဒါကြောင့်အမဲလိုက်ရသည်စပြီလို့
ကျွန်တော်မိဘတွေကိုကျွန်တော်အသိပေးခဲ့ခြင်းဖြစ်တယ်ဗျာဟုတ်ပြီကျွန်တော်တို့ဒီနေ့မှာထပ်မံပြီးတော့ကြားလိုက်ရတာကဂွားမြို့ထွင်းထဲမှာရှိတဲ့အကျံဖတ်စစ်ခွေးအကုန်လုံးကိုအရကတက်တော့အေးအေးကနေပြီးတော့အလံဖြူထောင်လက်နဲ့ချဖို့အတွက်စာပေးပို့ထားတဲ့အကြောင်းပါဆိုတော့ငကူတွေကကျွန်တော်တို့နေ့စဉ်သတိပေးခဲ့တာရှိတယ်လက်နဲ့ချလိုက်ပါပြည်သူနဲ့ပူးပေါင်းလိုက်ပါဆိုတော့ကျွန်တော်တို့ဒါအတိပေးအကြောင်းကြားတယ်ဆိုတာအချိန်အခါရှိပါတယ်ဆိုတော့အကျမဖတ်စစ်ခွေးတက်နဲ့ပတ်သက်တဲ့မိသားစုဝင်အတိုင်းဝိုင်းနေကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေမယ်ဆိုရင်လည်းပဲမိမိတို့ရဲ့ဒါပတ်သက်နေတဲ့သူတွေကိုအရကတက်တော်နဲ့ပူးပေါင်းဖို့အတွက်အကြောင်းကြားဖို့ကျွန်တော်ဒီကနေပြီးတော့ပြောကြားလို့တယ်ကျွန်တော်တို့လက်နဲ့ချပြီးတော့ကျွန်တော်တို့ဒါကတော့အလံဖြူထောင်းတဲ့သူတွေကိုအသက်ရှင်တန်ခွင့်အပြည့်အဝပေးတော့မှာဖြစ်တယ်ဒါတွေကကျွန်တော်တို့လောက်ကြံပြီးတော့ကျွန်တော်ပြောဆိုနေတာမဟုတ်ဘူးဆိုရင်းဉျန်စွာနဲ့အပြေရှာကြမယ်ဆိုတဲ့စကားကိုတော်တော်များများတုံးကြတယ်ကဘာကြီးကလည်းတုံးကြတယ်ဒီအချိန်မှာကျွန်တော်တို့ကမ္ဘာရာဇဝတ်ကောင်နဲ့အကျန်းဖတ်ကောင်ကျွန်တော်တို့နိုင်ငံကိုသွေးချောင်းစီးစေတဲ့ကောင်ဘာလို့လဲဆိုတာကိုလည်းအားလုံးသိရှိပြီးဖြစ်တယ်ကျွန်တော်ပြောနေတာကနှစ်ဖက်လုံးကိုပြောနေတာကျွန်တော်ဓမ္မဘတ်တော်သားတွေရောပြီးတော့အားရပဘာမှာယက်တီနေတဲ့သူတွေအကုန်လုံးကိုမှကျွန်တော်ပြောနေတာဆိုတော့ဒီအချိန်လေးကိုတသက်ကောက်ကောက်တည်သွားတဲ့အတွက်ကျွန်တော်တို့ရွေးချယ်စရာကအဖြေကတခုပဲရှိပါတယ်ဆိုတော့ကျွန်တော်တို့ ਨੇ ပူပေါင်းလိုက်ပါပြီးတော့ရင်ကျွန်တော်တို့ Federal Democracy နိုင်ငံတိစောက်ကြမယ် Federal တက်မတော့တိစောက်ကြမယ်ပြီးတော့ရင်ပျော်ရွှင်အေးချမ်းဆိုတာကျွန်တော်တို့မိသားစုတွေအတူတူထမင်းစားကြမယ်ဒါကြောင့်ဟိုအာနာယူအုပ်စုတစုကြောင့်မလိုလားအပ်တဲ့ထပ်မံပြီးတော့သွေးချောင်းစီးတာတွေကိုမမြင်ချင်ဘူးဆိုရင်တော့ကျွန်တော်တို့ပြည်သူ ਨੇ အတူပူပေါင်းဖို့ဒီကနေပြီးတော့ကျွန်တော်ဖိတ်ခေါ်လိုတယ်ဟုတ်ပြီကျွန်တော်တို့အဲ့လိုမျိုးပူပေါင်းတဲ့ယနေ့အချိန်ထိခွေးလိုဝတ်လိုတည်သွားတဲ့ဥမာတစ်ခုပြောပြမယ်အဲ့ဒါကဘကိုးတိုင်းမင်းလာဒဲကအကြမ်းဖက်စစ်ခွေးစစ်ကြောင်းဒါပြီးခဲ့တဲ့ရက်ပိုင်းပဲမိုင်းဆွဲတက်ခိုက်မှုတွေကြားတဲ့မှာဒါခွေးတည်ဝတ်တည်သွားတဲ့စစ်ခွေးတွေကိုသူတို့ကတေချာစွာသူတို့ရဲဘော်အချင်းချင်းတော့သူတို့ထမင်းတူစားတဲ့ကောင်နေတော့ပြီးတော့သူတို့တွေအတူတူဒါကတော့နေထိုင်ခဲ့တဲ့သူတွေပြောတဲ့ကအတူတူအိတ်အတူတူစားခဲ့တဲ့ကောင်းတွေအချင်းချင်းကောင်းမွန်စွာမြည်မြုပ်တာမဟုတ်ဘဲနဲ့လမ်းဘေးမှပဲခြုံထဲမှပဲဖြစ်တယ်လို့ထိုးထည့်ထားတဲ့ဓာတ်ပုံတွေကိုကျွန့်တဲ့ကံမှာဝင်အောင်ကြည့်ပါဆိုတော့အကျမဘတ်စစ်ခွေးမှာတောင်ဝင်ထန်းဆောင်နေတဲ့ဒါအချင်းချင်းဘလောက်ထိတော်မှအာလုတ်သွားလဲဆိုတဲ့ပုံရိပ်ပါကျွန်တော်တို့ဆိုရင်ဒါဒီရှေ့ထဲမှာအာတိကတဲ့ရရှိသွားတဲ့ရဲဘော်တော်လကောင်းကျွန်တော်တို့ကြဘောတော့ကျွန်တော်လက်နဲ့ကြည့်ထိသွားတဲ့ရဲဘော်တော်လကောင်းကျွန်တော်တို့နေရာမကရအောင်ဆွဲထုတ်တယ်ကျွန်တော်ရဲဘော်အချစ်ချင်းဆိုတော့ဒရင်ပောက်သွားတယ်ဆိုရင်မရမကကျွန်တော်ရအောင်စုံစမ်းတယ်ကျွန်တော်ဒရင်ပောက်တယ်ဆိုတာကဗျာကျွန်တော်အဆက်အသွယ်ပြတ်သွားတဲ့အခြေအနေပေါ့ဗျာဆိုတော့ဒီလိုအခြေအနေအများကြီးကျွန်တော်တို့ရက်နဲ့ချီပြီးတော့ကျွန်တော်အဆက်အသွယ်မရတာအများကြီးရှိတယ်ဗျာအာကျွန်တော်တို့ဒီရွှေကုတ်ကိုတိုက်ပွဲတစ်ခုပေါ့နော်အဲ့ဒီအကြောင်းပြောတယ်ဆိုရင်ကျွန်တော်မိပါတယ်မှတ်မိအောင်မယ်ထင်တယ်ဗျာဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ပြန်လဲစုတ်ခွာရတာရှိတယ်စုတ်ခွာရတာဆိုတာတက်ကျွန်တော်တို့ပြန်ပြေးရတယ်ဗျပို့ဝင်လင်းလင်းကျွန်တော်ကတော့ပြေးရတယ်ဆိုတော့ပြေးရတဲ့နေရာမှာကျွန်တော်ရဲဘော်တွေအများအပြားဖမ်းဆီးခံရတာလည်းရှိတယ်ကျွန်တော်ရဲဘော်တွေအများအပြားနေရာဒေသအသီးသီးကိုပြန်သွားရတာရှိတယ်ဆိုတော့စက်တွယ်ကြီးလုံးဝပြတ်သွားတာလည်းရှိတယ်ပြီးတော့စက်တွယ်ဘူးအတော့ကိုလည်းပဲမယုံကြည်မစိတ်ချရတဲ့ရဝန်းတွေကိုရောက်နေလားဆိုတာကိုလည်းအဲသူတို့အနေနဲ့စိုးရင်ရတဲ့အခြေအနေလေးကြုံခဲ့ရတယ်။ဒီအခြေအနေလေးကိုကျွန်တော်သတိရလို့ပြောတာပါ။ဆိုတော့ဒါကကျွန်တော်အရင်ကျွန်တော်အရင်အချိန်ကကျွန်တော်တို့အမဲလိုက်ခံခဲ့ရဖူးတဲ့အကြောင်းကိုကျွန်တော်ဒါထည့်သွင်းပြီးတော့အနေနဲ့တင်ပြခြင်းဖြစ်တယ်ဗျ။ကျွန်တော်ရဲ့ဗီဒီယိုကိုတောက်လျှောက်ကြည့်နေတဲ့ကျွန်တော်ရဲ့မိဘတွေကိုတော့ကျွန်တော်အသိပေးခဲ့ပြီးဖြစ်တယ်။ဟုတ်ပြီ။ဒါကြောင့်ကျွန်တော်တို့နှစ်ပေါင်းများစွာကျွန်တော်တို့ကိုယ်၌လည်းအမဲလိုက်ခံခဲ့ရတယ်။လက်ရှိအချိန်မှာတော့ကျွန်တော်တို့အမဲလိုက်တဲ့ຢာသည်ဖြစ်တယ်။ကျွန်တော်တို့ရဲ့အမဲလိုက်မဲ့အချိန်ဖြစ်တယ်။ဒီအချိန်မှာကျွန်တော်တို့မိဘပြည်သူတွေကျွန်တော်တို့နဲ့အပြည့်အဝပူးပေါင်းပေးပါပြီးတော့ကြိုတင်ပြီးတော့ပြင်ဆင်ထားပေးပါလို့ဒီကနေပြီးတော့ကျွန်တော်လေးလေးနက်နက်တင်ပြရင်းတဲ့ဒီနေ့ရဲ့ view ကိုအဆုံးသတ်ချင်ပါတယ်ဗျ။နောက်လာတဲ့ video တွေကိုဒီတဲ့ပုံကောင်ကျွန်တော်ကြိုးစားပေးနေပါတယ်။လက်နက်ပီးစစ်ပီးကက်ပီးနဲ့အေးပေးပါကြာရောက်နေတဲ့ကျွန်တော်နိုင်ငံအတွင်းမှာရှိတဲ့မိဘပြည်သူရဲဘော်ရဲဘက်တို့ခင်ဗျာ2025ကျွန်တော်တို့ရဲ့အောင်ပွဲရယူရမယ်နှစ်မုတ်ချမလွဲဖြစ်ကိုဖြစ်စေရမယ်လို့ပြောကြရှင်းတယ်ကျွန်တော်ရေပေါ်ရှမ်းလေးပါ